မိတ်ဆွေများအားလုံးပဲမင်္ဂလာပါခင်ဗျာဒီကနေ့မှာမိတ်ဆွေတို့ရဲ့ဖုန်းမှာ storage မြန်ပြည့်လွယ်တဲ့လူတွေဘာကြောင့်မှမသိ storage ကများနေတဲ့အတွက်ကြောင့်ဘယ် application ကိုမှကျွန်တော်တို့ download ဆွဲလို့မရဖြစ်နေတဲ့သူတွေအတွက်ကျွန်တော်တို့ဖုန်းထဲမှာရှိတဲ့ cache file တွေ jump file တွေကိုတစ်ခုချင်းစီအသေးစိတ်ဖြစ်ပေးမဲ့ software လေးတစ်ခုကိုကျွန်တော်မိတ်ဆွေတို့ကိုမျှဝေသွားမှာဖြစ်ပါတယ်အဲ့ software လေးကိုကျွန်တော်တို့ Play Store မှာတွားယူရမှာဖြစ်ပါတယ်Play Store ထဲကိုဝင်လိုက်ပါခင်ဗျာဒီ search box နေရာလေးထဲမှာကျွန်တော်တို့လိုချင်တဲ့ application ကိုရိုက်ရှာမှာဖြစ်ပါတယ်ကျွန်တော်တို့ဒီမှာ STMAID system cleaning tool ဆိုတဲ့ဟာလေးကိုကျွန်တော်တို့download ဆွဲရမှာဖြစ်ပါတယ်ဒါလေးကို install သွင်းရမှာဖြစ်ပါတယ်ခင်ဗျာ file size က 4.8 MB ပဲရှိပါတယ်ကျွန်တော်တို့ဒီ application လေးရဲ့အကြောင်းကိုလည်းဝင်ကြည့်လို့ရပါတယ်ဒီထဲမှာသူဟာ download ဆွဲတဲ့သူဟာတန်းချီနေပါတယ်ခင်ဗျာဒါကြောင့်ယုံကြည်နဲ့မိတ်ဆွေတို့ဒီ application လေးကိုသုံးလို့ရပါတယ် application လေးကို install သွင်းလိုက်ပါခင်ဗျာဟုတ်ကဲ့ open ကိုဖွင့်လိုက်ပါဒါဆိုရင်ကျွန်တော်တို့ estimate application တွေကိုတန်းပြီးရောက်သွားတာဖြစ်ပါတယ်ဒီနေရာမှာကျွန်တော်တို့ scan ဆိုတဲ့နေရာလေးကိုဝင်ရမှာဖြစ်ပါတယ်အဲ့ဒါလေးကို scan ဆိုတဲ့နေရာလေးကိုဝင်လိုက်ပါပြီးရင် next ကိုနှိပ်ရမှာဖြစ်ပါတယ်ဒီနေရာမှာ storage access ဆိုတာရှိပါတယ်ခင်ဗျာအဲ့ဒါလေးမှာကျွန်တော်တို့အလောင်းပေးရမှာဖြစ်ပါတယ်ပြီးရင် next ကိုနှိပ်လိုက်ပါဒီမှာလဲ storage အပေါ်ရက်ကနေရာလေးကိုဝင်လိုက်ပါခင်ဗျာဒီမှာ use this folder ဆိုတဲ့နေရာလေးမှာဝင်ပြီးတော့အလောင်းပေးရမှာဖြစ်ပါတယ်အောက်ကဟာကိုလည်းပဲအနီအောင်ပြထားတဲ့အောက်ကနေရာလေးကိုလည်းပဲဝင်ပြီးတော့ကျွန်တော်တို့ဒီအပြောင်းဘတ်တွန်လေးကိုနှိပ်ပြီးတော့အလောင်းပေးရမှာဖြစ်ပါတယ်ဟုတ်ကဲ့ဒါပြီးလို့ရှိရင်တော့ကျွန်တော်တို့ dam ကိုနှိပ်လို့ရပါပြီဒါဆိုရင်ဒီကျွန်တော်တို့ဖုန်းမှာရှိနေတဲ့ jump file တွေ cache file တွေအခြားမလိုအပ်တဲ့အမှိုက်တရိုက်တွေအားလုံးကိုသူရှင်းနေပြီဖြစ်ပါတယ်ခင်ဗျာ scan ဖတ်တဲ့လုပ်ငန်းစဉ်ပြီးရင်တော့ဒီမှာကျွန်တော်တို့ရှင်းလိုက်ရမယ်အမှိုက်တရိုက်တွေအားလုံးပေါ်ထွက်လာမှာဖြစ်ပါတယ်ခင်ဗျာကျွန်တော်ကတော့မိတ်ဆွေတို့ကိုဒီ cache file တွေ jump file တွေကိုရှင်းတာကိုလောလောဆယ်မှာကျွန်တော်လုံးမပြတော့ပါဘူးခင်ဗျာမိတ်ဆွေတို့အနေနဲ့ဒါကိုဆက်လုပ်ကြည့်ပါဘာဖြစ်လို့လဲဆိုတဲ့ခါကျတော့ကျွန်တော်ဒီမှာ screen record လုပ်ထားတဲ့ဗီဒီယိုတွေပါအားလုံးပါတော့မှဆိုလို့ပါခင်ဗျာသို့တော့မိတ်ဆွေတို့အနေနဲ့လည်းစိုးရင်စရာမရှိပါဘူးဒီမှာဖြစ်ရှင်တဲ့အရာတွေကိုကြာရင်ကျွန်တော်တို့မဖြစ်ဖက်ထားလို့ရပါတယ်ဟုတ်ကဲ့ခင်ဗျာမိတ်ဆွေတို့ရဲ့ဖုန်းထဲမှာ storage ကိုများစေတဲ့အမှိုက်တရက်တွေအားလုံးကိုရှင်းလို့ရတဲ့ application လေးတစ်ခုကိုဒီကနေ့ကျွန်တော်မျှဝေလိုက်ရပါတယ်ခင်ဗျာသူရှင်းနေပါတယ်ပြီးလို့ရှိရင်ကျွန်တော်တို့ရှင်းရမယ့်အမှိုက်ထွက်လာမှာဖြစ်ပါတယ်ခင်ဗျာအဲ့ဒါလေးကိုဖြစ်လိုက်အောင်ပါပဲဟုတ်ကဲ့မိတ်ဆွေတို့ရဲ့ဖုန်း storage ကိုများစေတဲ့ cache file တွေ jump file တွေကိုအသေးစိတ်ဖြစ်ပေးမဲ့ application လေးတစ်ခုကိုဒီကနေ့ဖို့ကျွန်တော်မျှဝေလိုက်ရပါတယ်ခင်ဗျာဒီဗီဒီယိုအဆုံးထိဝင်ရောက်ကြည့်ရှုတဲ့အတွက်ကြောင့်အထူးပဲကျေးဇူးတင်ပါတယ်ရှင်လန်းချမ်းမြေ့ကြပါစေခင်ဗျာ